and CV12 CV12 CSN ထုတ်တဲ့ CV12 ကိုတင်ပြပါတယ်။အဆုံးသူ့ကိုကြတော့ grade line တွေချကြည့်မယ်။ grade line ချဖို့အတွက် finder ကနေပြီးတော့ new model နှိပ်မယ်။သုံးချင်တဲ့ code ကိုရွေးမယ် design code ECI နာဆိုတာကိုရွေးလိုက်မယ်။ပြီးလို့ရှိရင်သုံးချင်တဲ့ unit ကိုပြီးတော့ exit မယ် fit သုံးချင်တယ်ဆိုတာ fit ကိုရွေးမယ်။ design code ပြီးမယ်ပြီးလို့ရှိရင် unit တွေရွေးမယ်ပြီးတော့မှလက်ရှိကတော့ grade only နဲ့ပဲကြည့်လိုက်မယ်။အဲ့ကမှာ Cartesian ရှိမယ် cylindrical လို့ဆို Cartesian ပဲယူမယ်ပြီးလို့ရှိရင်ချတဲ့အခါမှာ x ကိုဘယ်လောက်ထားမလဲ y ကိုဘယ်လောက်ထားမလဲဆိုတော့ x ကို6ခုထားမယ် y ကို9ခုထားမယ်x spacing ကိုကြာ x spacing ကိုဘယ်လောက်ပေးမလဲဆိုရင်တော့18 y က20နဲ့18နဲ့အဲဆိုရင် x grade မှာ6ခု y 9ခု grade a ရဲ့ spacing က20 y spacing က18 grade level ဒီမှာပြင်တော့ဘူး active grade မှာအသေးစိတ်ပြန်ပြင်မယ်ဆိုတော့ alternate ရှိမယ် spacing ရှိမယ် spacing ကိုရွေးမယ်ရှားကောတော့20ဖြစ်နေလိမ့်မယ်အဲ့ဒီကနေပြီးတော့မှမတူတဲ့ဟာကိုတွားပြီးတော့ပြင်မယ် x မဲ့ a ကို26လို့ထားလိုက်မယ် d ကို26ထားမယ်ပြီးတော့မှ d ကို27ထားမယ်ABC မှာကျတော့38ထဲကနေပြီးတော့3နဲ့4ကို24ထားမယ်3နဲ့4ကို24ထားမယ်ဒါဆိုလို့ရှိရင်တော့ okay ကျွန်တော် grid ပြင်တာပြီးသွားပြီ x ပါကိုပြထားတဲ့တန်ဖိုးတိုင်း x1 ရသွားပြီတဲ့ခါကျလို့ရှိရင်နောက်က define လုပ်ရမယ်အရင်ဆုံးပါ define လုပ်မလဲဆိုရင် define တဲ့ကမဲ့ပြီးရဲ့မှာ၄တောင် psi ရှိမယ် c12 a61 လေးတောင် psi မှာ modify နှိပ်မယ်နာမည်ပြင်ချင်တယ်ပြင်လို့ရမယ် concrete ပြီးလို့ရှိရင် unit က pound feet ဒါဆိုလို့ရှိရင်concrete ရဲ့ weight per unit က150 pound feet မှန်ပြီးတာဆိုလို့ရှိရင်ဒီ modular တွေအကုန်လုံးတော့ဒီနဲ့စပြင်လို့ရတယ်တော်တော်များမှန်ပါတယ် prime c ကကြတော့၄တောင် psi ဆိုတော့ဒီက pound feet ဆိုရင်ဒီတန်ဖိုးနဲ့ဘယ်လိုဒီ give in ဆိုရင်တော့4 psi ဆို give in ဆိုရင်တော့4ပြင်မယ်အောက် pound feet ထားမယ်ဆိုတော့ဒီတန်ဖိုးနဲ့တော့အတူချိန်ပြီးတယ်ဒီကအတွက်ကတော့ pound feet 150ပြင်ရမယ်ဒီတော့3ထားမယ် okay C.A 61အတွက်ပြင်ကျင်တယ်ဆိုလို့ရှိရင်61 reaper ဒီက pound feet weight per unit ကလည်း490 pound feet မှန်ပြီးတာဒါလည်းမှန်ပြီးတာအဲဒါပြင်ကျင်တဲ့စပြင်နဲ့ဒီမှာတော်တော်များများမှန်ပြီးတာသုံးလို့ရတယ်ဆိုတော့ဒီတိုင်းပဲထားလိုက်တော့မယ် symmetry ရဲ့ပြင်ပြီးသွားပြီး define တဲ့အနေပြီးတော့ slab property slab 1 မှာ modify ပြင်ကျင်တယ်တော့ color ဒီအနီတော့မသုံးတခြား color တွေချိန်နိုင်မယ် slab 1နာမည်မချိန်ဘူး slab material လေးတောင် psi နဲ့ပဲသုံးမယ် unit က pound feet ဆိုတော့ slab မှာသူ့ကိုကြတော့ unit pound feet ဖြစ်နေတော့သူ့ slab thickness ကို10 inch ထားခြင်းနဲ့10 inch နဲ့တော့သူအတူချိန်သွားမယ် okay အခုကကြတော့ slab 1နောက်တစ်ထပ်လိုချင်သေးတယ် any property ပြီးလို့ရှိရင်ဒီနေရာမှာ drop ခြင်းနဲ့ drop တော့သူက slab material လေးတောင် psi မယ် unit pound feet မှာဒီနေရာမှာ slab နေရာမှာ drop သူ့ကိုကြတော့16မှာ16 inch ပြီးလိုက်မယ်ဒါဆိုလို့ရှိရင် slab နဲ့ drop ပြီးသွားပြီနောက်ကကြတော့ pin property မှာ pin 1ကိုကြတော့ modify ပြင်ခြင်းနဲ့ pin 1သူကတရားတွေရော pin material rebar material pound feet ဒီမှာ pin shape က rectangular ပဲအများကြီးရှိတယ်လို့ဆိုရင် air shape air pin နဲ့တုံးရှိမယ်မိုးရအကုန်လုံးက feet pound feet ဖြစ်နေချိန်မှာသူ့ကို 1.5ဒီမှာပုံစံလေးချိန်သွားတယ်ပြီးတော့25 slab that ကကြတော့10 inch ဒါကကြတော့ analyze အတွက်เนาะပြီးတော့ဒီဘက်က design property အတွက်ကတန်ဖိုးဘယ်လောက်ထားမလဲ 1.5 ဒီကောင်ကတော့ auto ထားမယ် slab that ကတော့10 inch ပဲကျွန်တော်ဒီတိုင်း 0.25 ထားပါဒါဆိုတော့ pin 1 တကူကြွားတယ် pin ပြီးသွားပြီဆိုတော့နောက်တစ်ခုက column find တဲ့ကနေပြီးတော့ pin ပြီးတော့ column property column 1ပြင်ပြီး column 1မှာတော့သူ့ကို modify
column 1 में था मैं नहीं ना बियन साइन में था मैं ये था मैं बिलो rectangular ने भी था मैं तो ये साइन का ब्लॉक था मैं C 1.5 1.5 ने 1.5 1.5 ने 1.5 था मैं include automatic region zone area on था मैं include automatic जब मैं solution की काम को से drop आते हैं से drop okay Now column you are not had to a new property column then not had to column parameter column parameter D time में पीरा का rectangular बावे दुआ जा रहे साइन जा रहे 1.5 Sing column ku pira ka ma wo finding a wo property wo 1 ma modify လုပ်ခြင်းနဲ့ wo 1 ဒီဟာunit လေးတူတယ်သူကဒီကနေ့ဘယ်လောက်ထားလဲဆိုရင်1ဒီပဲ include automatic zone region zone ထားလိုက်အဲ့လိုရှင် define နေရကြတော့ဒီမှာ material select top column parameter ကိုပုံလို့စေပြီးတော့တယ်အဲ့ဒီနောက်ထပ်တစ်ခုကျတော့ load find ကနေပြီးတော့ load pattern မှာတက်လုံးနဲ့ line လုံးလည်းရှိဝင်နေတာတက်လုံးကတော့1 line လုံးက0ပဲရှာထက်ရှာပေါ့နော်အဲ့လိုကကျတော့အဲ့ဝင်ပြီးသွားပြီးဆိုတော့နောက်တစ်ခါ define ကနေ load case မှာ tab linear static line linear static ဖြစ်ပြီးတာမဖြစ်ဘူးစီ modify ကိုနှိပ်တယ် static linear ထားမယ်အခုဆိုတော့ static linear ထားမယ်အဲ့ဒါဒီ define လုပ်ပြီးသွားပြီဆိုပုံဆွဲဖို့အတွက်ဒီ snap တွေခေါ်ထားခြင်းခေါ်ထားဖို့အတွက် draw တွေကနေပြီးတော့ snap draw တွေကနေပြီးတော့ snap option မှာလက်ရှိ point ရဲ့ grid ရဲ့ on ထားမယ်ဒီကတော့ on ထားမယ်ဆိုလို့ရှိရင်ပုံဒီစဆွဲလို့ရပါပြီအရင်ဆုံးကကြတော့ပေါင်းဆွဲမယ်ဆို draw တွေကနေပြီးတော့ slab ဆွဲခြင်းနဲ့ slab area ဟိုဒီကနေ slab area rectangular slab area ယူလို့ရတယ် slab area မှာလက်ရှိအိမ်မှာကဒီ folder ထဲမှာ slab 1ကိုရွေးမယ်အဲဒီမှာ slab အဲ့မှာ property က slab 1 slab 1ဆွဲခြင်းနဲ့ပြီးတော့သူ့ကို straight line ဆွဲမယ် slab ဆွဲဖို့တက်ကကြတော့ grid ကိုစကြည့်မယ်ဒီကောင်က E7 ကလေး E7 နေ F7 နောက်ဆုံးဒီမှာက F1 ကနေ D1 dot D3 နောက်တစ်ခုကကြတော့ A3 under အစိမ်းက select တစ်ခုရသွားတယ်အဲ့ဒါခေါင်းလိုက်တာမှားနေရင် escape လုပ်ပြီးပြန်ဆွဲလို့ရတယ်select ကို sign နေနဲ့ကျဲခြင်းနဲ့ဆို arrow 2 ယူမယ် select ကိုတစ်ချက်နှိပ်မယ် selection ဝင်သွားတယ်နောက်ဒီရဲ့အခါမှာသူ့ကိုထပ်ပြီးတော့ပြင်ခြင်းနဲ့ edit က edit area expansion area သူ့ဘယ်လောက်ထိထပ်ပြီးတော့ကျဲလဲဆို9 inch 9 inch ထပ်ပြီးတော့ကြည့်ပါမယ်သူ select ဆွဲပြီးတော့နောက်ဆွဲခြင်းနဲ့ draw column ဆွဲခြင်းနဲ့ property မှာ column 1 property ဒီလိုမှာ column 1 property above ကနန်းနဲ့ထားမယ်ရှင်သူရဲ့ height ကိုကြတော့တွဲဒါဆိုရင်ဆွဲမယ်ဘယ်နေစဆွဲမလဲဆိုရင် grid D နဲ့ 6 A6 ကနေပြီးတော့ diagonal နဲ့အတိုင်း E3 grid A6 ကနေ diagonal နဲ့အတိုင်း E3 ဆွဲလိုက်အတွက်သူဝင်သွားတယ်ဒါက drag ထပ်ဆွဲခြင်းနဲ့ T2 ကနေ T1 ကနေ T1 ဒါဆိုလို့ရှိရင်ဒါကြတော့ column ပြီးသွားတယ်ဒါကြတော့ property မှာ column 1နေရာမှာ property ပြီးလို့ column 1နေရာမှာ column parameter ကြတော့ parameter column ဆွဲဖို့အတွက် A7 ချင်းစီကလမ် A7 B7 ABCDEFF ဒီကလေးတကူချင်းစီ
F1 F3 F1 thì sẽ F1 thì sẽ này chứ giấy qua đấy thì rồi C6 cái này D5 thì có mìnhดูrồi arrow 2 ကိုယူမယ် escape နဲ့ ထွက် solida escape ထွက်မယ် C6 ကနေ D5 D6 ကနေ D5 ဒီကောင်လေးကို opening ထည့်မယ်ဖြတ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ဆွဲပြီးတော့ draw wall ပြီးရင် draw ရန်နေ draw wall မှာ property က wall 1ယူတယ် property အကက number height က 12 line က straight line ဆိုရင် wall ဆွဲမှာ grade C6 ကနေ C5 grade C6 ကနေ C5 and 30 ဒီကနေဒီကို D6 ကနေပြီးတော့လဲ30ဒါဆိုရင် wall တစ်ခုဆွဲပြီးသွားတယ်ဒါပြင် draw လေးက draw ပင်ဒီကနေပြီးတော့ယူလို့ရတယ် draw ပင် property က pin 1ကိုယူမယ်သူကじゃ A7 ကနေ F7 ကနေအောက်ဆုံးထိ slab တွေ pin တွေ column တွေအားလုံးပြီးသွားတယ်ဒါ plan နေနဲ့တော့ပြီးသွားတယ်ဒီကောင် 3D ချိန်ရင် 3D plan တူကြည့်ခြင်းနဲ့ဆိုတော့ magic ထဲမှာ execution တက်ပြီးတော့ပြီးလို့ရတယ်ကျွန်တော်ပုံစံတဲ့ပိုင်းပြီးသွားပြီ opening တွေထပ်ထည့်မယ် view တစ်ချက်စီထားမယ်ပိုင်းလေးကနေပြီးတော့ draw ကြည့်ပြီးသွား opening တော့ဒီ draw နေလည်းပဲ draw